ဆိုတာလုံးစုံအလုံးအကုန်လုံးသိတဲ့လမ်းညွန်သူတရားဆိုတာကိုဘဝအလားမျိုးကိုရှောက်ရမယ့်လမ်းမှန်ယူပန်းကားဆိုတာဒီလမ်းကြောင်းပေါ်ကိုယ်တိုင်ရှောက်လို့သူတစ်ပါးတွေ့သူရတနာသုံးမသည်ပူဇော်ထိုက်ကပူဇော်စေ